ဒီကနေ့ကျွန်တော်တို့ရဲ့ပုံစံကတော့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 ဒီကနေ
Maru Tidla Bono, Udumia Biosan Jar, Kago Ibelo, Makura, Kago Imo, Namaru, Rada Yada in 99 PZ in a Labido, Lu Poblu, they are within a sweat, they are within loud, the Leonard in a Labido, Marusio Labido, 99 PZ loaded. Edilu, Kanaza Gojin Puntuaro, Tamaro, Tiaswe Cantare, Mandalay Dai, Singumio Nega, Yawunti Yadu, Massanjin Luvechi Bare. Singumune, Yawon Yuaning, we don't Giaruga Dida Ganiha, Turo Buari letter crea, Loka in Sato Lare Lemirigo, Tesi Kangayavi, Eri Lemiri Pianayashi Edra, Tonon Divest in Negare Chima, Zeta Poye Picachingo Kangayaraba. Yamasan Maru, you are Aces in a Tonon Dibolo Javano, Aces a Lumiaibe, Tonon Dibo Aces and Ludachim, Maru, you are Acebe, Subeca Tiny Car in Abono, Drudo, Yer, don't sound busy, Mamma, going to be Lenet in Abono, Labido Town Jandora, Tubeca in Sabio Picalita, Tubeca Sabi Picabi Luriota, Pilato Chise, Miaibe, Mijare Bido, Miaibe Chisanego, Tabi, my item, a mark, and as a mau and manna, a colonel Ago, Bono, a colonel Labi, Lena Pizine. ကိုယ်လုံးလာပြသူတို့ဘက်ကလာစပြီဖြစ်တာလေပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံအမှတ်193ထောက်ပံ့နေပို့ဆောင်ရေးတပ်ရင်းကညောင်ဝန်းကြီးရွာနဲ့ငွေတောင်ကြီးရွာတို့ကတောင်သူတွေရွှေပြောင်းတောင်ရများအဖြစ်လောက်ကန်စားတောင်းနေတဲ့မြေတွေကိုတမရော်စိုက်ပျိုးရင်းနဲ့ဝင်းမြေလုပ်ငန်းအတွက်ဆိုပြီးတင်းစီသွားခဲ့တာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်တင်းစီတဲ့အချိန်ကာလမှာတော့ဧကဒါဟိုဗြဟ
ထောင်ကိုရာခုနှစ်ဆက်နှစ်ခုနှစ်ဆက်သုံးခုနှစ်ဒီမှာမြေကရာနဲ့ချီစတင်တင်းစီခဲ့တဲ့အဲ့ဒီမြေတွေကိုထောင်ကိုရာကိုးဆယ်ငါးခုနှစ်မှာတော့ထမံပြီးအေကတ်ထောင်နဲ့ချီတင်းစီသွားခဲ့ပြီးတဲ့နောက် Great Wall ကုမ္ပဏီကိုနှစ်30စာချုပ်နဲ့ငားရန်ခဲ့တယ်လို့သိရပါတယ်ထောင်ကိုရာခုနှစ်ဆက်သုံးခုနှစ်မှာဘန်ဒူဝန်စစ်တပ်ကစိုက်ပျိုးရေးနဲ့မွေးမြူမအောင်မြင်တဲ့အချိန်ခါကျတော့ ကရေဝုတ်တင်မောင်ကိုဒါသူကငှားဆထားကြတဲ့ငှားဆကြတဲ့နောက်မထောင်960ငါးမှာငှားဆိုက်တော့လက်ညှိုးထိုးပြီးတော့ဒါဦးကြီးတို့ယူရက်ကတလက်မမမကြံအောင်အကုန်လုံးကကုန်းကချင်းတောင်ကြီးရက်ဆကုန်သိမ့်သွားတယ်ကရေဝုတ်ကုမ္ပဏီကိုငှားချထားခဲ့တဲ့1960ငါးခုနှစ်မှာတော့စစ်တပ်ဟာညောင်ဝန်းကြီးရွာမှာရှိတဲ့ကွင်းမှတ်40 42နှစ်နဲ့42သုံးရဲ့ငွေတောင်ရွာကကွင်းမှတ်30ကိုရဲကမြေအေကတုံးတောင်ချောက်ဆက်နှစ်အေကကျော်ကိုလက်ညှိုးထိုးသိမ်းသွားခဲ့ပြီးကုမ္ပဏီကိုငှားချထားခဲ့တာလည်းဖြစ်ပါတယ်။ငှားရထားတဲ့ကရေယောကုမ္ပဏီကကျန်ဆိုင်ပြိုးခဲ့ရမှာမြေအေကတုံးတောင်ကျော်နဲ့တဝက်လောက်ကိုသာစိုက်ပျိုးနိုင်ခဲ့ပြီးကျန်ပေများမှာလွတ်နေခဲ့တယ်လို့သိရပါတယ်။သမရဦးသိန်းစိန်ဆိုးကလက်ထက်မှာစစ်တပ်ကသိမ်းဆည်း
account ထဲပို့ရခြင်းမရှိတဲ့ညီတွေမှာတန်လဲစိုက်ပျိုးလုပ်ကင်ကြဖို့တောင်သူတွေကလှုပ်ဆောင်ခဲ့ကြပါတယ်။အဲဒီလိုလှုပ်ဆောင်တာကိုလာရောက်တားဆီးထိမ့်သိမ်းခဲ့တဲ့စင်ကူးမြို့နယ်ရဲတပ်ဖွဲ့ကတနက်ပစ်ခတ်ဖြိုခွဲခဲ့တာတွေဖြစ်ခဲ့ပြီးမဆန်းကျင်မှုကိုတနက်ထိမှန်ခဲ့တာပါ။ခြေသလုံးဘယ်ပဲခြေသလုံးနောက်ကဝင်ပြီးတော့ရှေ့ကိုပွင့်လာအမရဲ့ခြေသလုံးမှာအကုန်လုံးကလေဒဏ်ရရဘလို့အယူကလူလာမသေးတာအယူကတည်သွားခဲ့ပြီမောင်လေးတည်သွားကြတော့ခုယူညီမရဲ့ခါယူကနေပြီးတော့ချစ်ပြီးတော့အမရဲ့ခါအိပ်ပွင့်သွားတဲ့အယူကြီးကိုအပေါက်ကြီးကိုပေါ့နော်ဖာပြီးတော့ပေးတာအပေါ်ရန်ကတော့ဒီအမရဲ့ခြေတော့ကကောင်းနေတာဒါပေမဲ့တာမန်ကိုသူများတွေလိုမသွားနိုင်ဘူးသူများလိုက်ပို့မှမာသွားတာသူများဆိုင်ကနေလိုက်ပို့မှသွားခြင်းတဲ့နေရာကိုရောက်တော့အမကိုဟို၌မသွားနိုင်တော့ဘူး2014ခုနှစ်မှာတောင်သူတွေကကုမ္ပဏီစီအငှားချထားတဲ့မြေတွေတဲကိုဝင်ရောက်စိုက်ပျိုးခဲ့ပြီးချိန်နောက်ပိုင်းကစပြီးတောင်သူ800နီးပါးဟာတယောက်ကိုမြေနဲ့အေကာနှုံးခွဲဝေပြီးစိုက်ပျိုးလုပ်ကင်နေခဲ့ကြတာပါအဲ့ဒီနောက်ပိုင်းမှာလဲစစ်တပ်ကသိမ်းဆီးမြေများနဲ့ပိုရှန်မြေတွေကိုဆွန့်လွတ်ရမယ်လို့အစိုးရကကြေညာပြီးနောက်ပိုင်း2014ခုနှစ်မှာမြေအေကာ3000ကျော်တဲက85ဧကစီကိုနိုင်ငံတော်ကိုပြန်လည်အပ်နှံခဲ့ပြီးနိုင်ငံတော်အစိုးရကအဲ့ဒီ85ဧကစီကိုကျေးရွာတိုးချဲ့ဖို့ဆိုပြီးကျေးရွာနှစ်ရွာကိုပြန်လည်ချထားပေးခဲ့တယ်လို့သိရပါတယ်2014ခုနှစ်မှာတရွာကို85ဧကစီချထားပေးခဲ့တဲ့မြေတွေကို
ညောင်ဝန်းကြီးရွာကရရှိခဲ့ပေမဲ့မွေတောင်ကြီးရွာကတော့မရရှိခဲ့ဘူးလို့မွေတောင်ကြီးရွာအုပ်ချုပ်ရေးတာဝန်ခံဦးနိုင်နိုင်ထွန်းကပြောဆိုပါရယ်အဲ့ဒီလိုနဲ့ကြီးရွာရဲ့လူဦးရေတိုးပွားလာမှုကြောင့်ရွာကိုတိုးချဲ့ခဲ့ရမှာရွာနဲ့တစ်ဆက်တည်းမှာရှိတဲ့မြေတွေထဲမှာနေထိုင်လာခဲ့ကြရပါတယ်အဲ့ဒီလိုနေထိုင်နေခဲ့ကြတဲ့အထက်မှာမဆန်းကျင်မှုမပါပေမဲ့တရားဆွဲဆိုခံရသူတွေထဲမှာတော့သူပါခဲ့ပါတယ်အမမလည်းအိမ်လေးဆောက်ထားမရှိတလဝမှာဆောက်ထားလည်းမရှိဘူးတခုမှလည်းဆောက်ထားပြီးအမအိမ်နဲ့အမရှိတယ်အမနေရာမှာအမခြံနဲ့အမရှိပြီးသားဒါကိုကျွန်မကိုလေကျူးကျော်မြေပါဆိုပြီးကျူးကျော်မြေတော့ဝင်ရောက်ပြီးတော့စိုက်ပါတယ်အပေါင်းနေပါတယ်ဆိုပြီးတော့မကိုတိုင်ထားတာတရားဆွဲဆိုခံထားရတဲ့အထဲမှာကနေအိမ်ဆောက်လုပ်နေထိုင်နေသူတွေမှာလည်းရွာထဲမှာအမှန်တကယ်ပဲနေစရာမရှိတော့လို့တိုးချဲ့နေထိုင်ရတာသာဖြစ်ကြောင်းအဲ့ဒီနေရာကနေဖိတ်ခိုင်းခဲ့မယ်ဆိုပါကလည်းနေစရာမရှိကြောင်းငွေတောင်ကြေးရွာကကိုမိုးဝင်းထေးကပြောပါတယ်စစ်တပ်ကနေပြီးတော့သူတို့ပိုင်ဆိုင်နေဆိုပြီးတော့ကျွန်တော်တို့ဒီရွာသူရွာသားတွေအပြင်ထွက်နေတာကိုသူတို့ပိုင်ဆိုင်နေဆိုပြီးတော့တရားစွဲထားတာအမှန်တကယ်ကသူတို့ပိုင်ဆိုင်နေဆိုရင်သူတို့မှာလုံဆောင်ထားတဲ့စိုက်ပုံကဘယ်လိုပြောမလဲဆိုတော့အဆောက်အဦတွေသူတို့မဟုတ်ရင်စိုက်ခင်းနေရှိရမယ်အဲကျွန်တော်တို့ရွာသူရွာသားလေးတွေကတကယ်ဘူးပဲအိမ်မှာနေနေရာမရှိလို့ဒါအပြင်ကိုထွက်နေရထွက်နေတဲ့အခါလဲကျွန်တော်တို့ကခြုံရွယ်တွေကိုရှင်းလင်းပြီးတော့နေထိုင်ရတာမဖြစ်ပါတယ်2014ခုနှစ်ကလေးကတောင်သူတွေကုမ္ပဏီလက်ဝယ်ကနေပြန်လည်ရယူပြီးထွန်ရက်ဆိုင်ပြိုးနေတဲ့မြေတွေကိုစစ်တပ်က2016ခုနှစ်မှာသူတို့ပိုင်ဆိုင်ပါတယ်ဆိုပြီးအခြားနေသုံးဆွဲခွင့်ရှောက်ထားခဲ့တယ်လို့ဒေသခံတွေရဲ့အဆိုအရသိရပါတယ်ကျွန်တော်ရက်ကြီးမှလာပြီးကန့်ကွက်လွာပစ်တာလည်းမရှိဘူးထောက်ခံချက်တောင်းတာလည်းမရှိသေးတဲ့ဒီမြေလူမြေရိုင်းနဲ့အခြားနေသုံးဆွဲခွင့်တင်လျှောက်တာစီကျွန်တော်တို့ဥပဒေနဲ့မညီဘူးလို့ကျွန်တော်အနေနဲ့မြင်ပါတယ်တောင်သူတွေကတော့ဒီမြေတွေဟာဘိုးစင်ပေါင်ဆက်ရွာကပိုင်ခဲ့တဲ့မြေဖြစ်တဲ့အတွက်ရွာသားတွေအနေနဲ့တိုးချဲ့ဆောက်လုပ်ပိုင်ခွင့်ရှိတဲ့မြေတွေသာဖြစ်တယ်။စစ်တပ်ကလာသိမ်းခဲ့တာဟာဥပဒေနဲ့အညီသိမ်းခဲ့တာမဟုတ်သလိုစစ်တပ်နဲ့ဆိုင်တဲ့လုပ်ငန်းဘာတစ်ခုမှမရှိဘူးလို့ပြောကြားကြပါတယ်။တကယ်တမ်းကအဲ့ဒီ121ပိုင်နေဆိုပြီးတော့ညလေပိုင်ဆိုင်မှုထောက်ထားကျွန်တော်တို့ကိုချပြပါဆိုလို့မပြနိုင်ဘူး။ကျွန်တော်တို့မြို့နယ်မှာလည်းသူတို့တင်းစီရင်ချင်းကတင်းစီကံစာရွက်စာတမ်းလည်းမရှိပါဘူး။အမှုရွက်ဖိုင်လည်းမရှိဘူး။ဘာတစ်ခုမှမရှိပါဘူးမြို့နယ်လည်းမရှိဘူးထွေးဦးယုံလည်းမရှိဘူးကျွန်တော်မြေစည်းယုံလည်းမရှိဘူးအဲတော့ကျွန်တော်ကြီးရွာမှာထောက်ထားဒီကွင်းအမီနံပါတ်ဒီနဲ့ဒီထောက်ထားတွေရှိပါလေရင်းနဲ့ဘာလို့121ကဘလို့ပိုင်နေအောင်ဆိုကျွန်တော်တို့ကအဲ့ဒါတွေကို꿰ပြားတဲ့သိကျင်တာပေါ့လေ1962ခုနှစ်လောက်ကတည်းကနိုင်ငံတော်ကိုပေးဆောင်ထားခဲ့တဲ့မြေကွန်းတင်းနံကွန်းတင်းနံရောင်းဝယ်ခဲ့တဲ့ပြည်သားတွေကိုကန်ပြီးဘိုးဘွားတွေလက်ထက်ကတည်းကလောက်ကင်လာတာဖြစ်ကြောင်းကိုဒေသခံတွေကအခိုင်အမာဆိုနေကြပေမဲ့လေအမှတ်121ထောက်ပံ့နဲ့ပို့ဆောင်ရေးတရင်ကတော့သူတို့ပိုင်ဆိုင်လာတာဖြစ်တယ်လို့ပြောဆိုပါတယ်။သူတို့ပိုင်တဲ့မြေထဲမှာရွာသားတွေကဝင်ရောက်နေထိုင်နေကြတာကိုအခုနှစ်မလကုန်မှနောက်ဆုံးထားဖယ်ရှားပေးဖို့သတိပေးစာတွေထုတ်ခဲ့ပေမဲ့ရွာသားတွေကဖယ်မပေးလို့အခုလိုတရားစွဲဆိုရတာဖြစ်တယ်လို့တောင်သူတွေကိုတရားစွဲထားတဲ့ဗိုလ်ကြီးဇော်ဝင်းနိုင်ကပြောပါတယ်။လက်ရှိကျွန်တော်တို့ဆွဲတာကသူကကျွန်တော်တို့ပိုင်တဲ့ဧရာကြီး1961ရှိတယ်။ဟုတ်ကဲ့။အဲ1961ထဲမှာသူကဒီညောင်ဝန်းဆွလို့ဆွလို့ area ဆွလို့ရွာဖြစ်ဆွလို့ရတဲ့ area ရှိတယ်။အဲ area နဲ့ဆက်ဆက်တဲ့ဘက်ကိုဝင်နေတဲ့ဘက်ရှိတယ်။ဟိုဘက်ကတို့ကျွန်တော်ဒီဘက်ကငွေတော်မဲ့ဆိုငွေတော်ကတို့ဒီဘက်ကဘုန်းကျောင်းရဲ့နောက်ဖက်ကအဲ့ချမ်းနေအဲ့ချမ်းနေမှာဝင်နေတဲ့အဖွဲ့။အဲ့တော့ဒါထွက်ပြေးဘူးဒါကျွန်တော်တို့တပ်မတော်ကာဝေးဌာနဘက်ကိုရှိတဲ့တို့နေလို့မရဘူး။ကျွန်တော်အဲ့ဟိုစာနဲ့လို့ထုတ်လို့ notice ပေးတာ။သုံးချိန်ပေးပြီးတော့မှထွက်တော့ကျွန်တော်တို့အဲ့နဲ့ကျွန်တော်တို့တရားဥပဒေလာဦးရည်နဲ့ညီတရားဆွဲမယ်ငွေတော်ရွာနဲ့ညောင်ဝန်းကြီးရွာတို့ကဒေသခံတွေအတွက်ကလည်းလူဦးရေတိုးပွားလာမှုနဲ့အတူကြီးရွာရဲ့ကြက်တဲမှုကြောင့်ရွာကိုတိုးချဲ့နေထိုင်ဖို့လိုအပ်လာတဲ့အတွက်နေထိုင်ရတာသာဖြစ်ကြောင်းဒီလိုမှမနေရရင်လည်းနေစရာမြေမရှိကြောင်းပြောဆိုပါတယ်ကျွန်တော်တို့တက်တိရှိရှိကိုပြောရတယ်ဒီလူတွေဒီနေရာနဲ့ထွက်သွားပြီးကိုရွာတယ်လေကျွန်တော်တို့နေစရာမရှိဘူးမိဘအိမ်တွေမှာလည်းတင့်နေတယ်ခြံလည်းတလောက်ပြူးပြီးတော့ကြက်နေတဲ့ခါကျတော့ကျွန်တော်တို့ဒီအတွင်းနေရာလူတွေကကလန်ပေးကိုခေါင်းချအိမ်ရမှာလားဒုတိမို့ရင်မိဘတွေအိမ်ပေါ်ကနတ်စင်တွေပေါ်ပါပဲတက်ပြီးတော့ဒါဒီလူတွေတက်ပြီးတော့အိမ်ရမှာလားဖျားဟုတ်တဲ့တွေပေါ်ပဲတက်အိမ်ရမှာလားဒီမြေလေးကလည်းကြည့်ပါရွာရဲ့တသမိတ်ကြီးလည်းဖြစ်ပါတယ်ဘလို့နင်းနေမှလည်းဟိုထွက်ပြီးတော့မနေလို့မှမရတာဗျာဘိုးစင်ပေါင်ဆက်လောက်ကင်စားတော့လာတဲ့မြေတွေကိုလည်းအသိအစီးခံရရွာနဲ့တစ်ဆက်တည်းပဲရှိနေတဲ့မြေပေါ်မှာနေနေရတဲ့ဒေသခံတောင်သူတွေကိုတရားဆွဲဆိုမှုတွေနဲ့ကြုံနေရတဲ့ဒေသခံတွေအနေနဲ့ကတော့နှစ်ပေါင်းများစွာလောက်ကင်စားတော့ခွင့်မရခဲ့သလိုအခုအချိန်မှလည်းတရားရင်ဆိုင်နေကြရပါတယ်။တရားဆွဲတာအခုလည်းမတို့တရားဆွဲတာနောက်ထပ်တအားအမတအားနစ်နာခဲ့ရတာ။အဲ့ဒီတော့ကလည်းတနတ်မှန်ခဲ့တာ။အမတရားတော်နဲ့မှမတရားတနတ်မှန်ခဲ့ရတာ။ကြီးကြီးကိုနစ်နာခဲ့ရတာ။ခုလည်းတရားဥပဒေနဲ့လာပြီးတော့အမတို့ကိုဖူဆွဲထားတာ
ไปเนี่ยโอ้บลูเปียมองจู้จ่อมีแล้วหวนยอกพี่รอไอ้ซอกบาเลยสุบิมาโหเตยอุบิเนี่ยลาพี่รอ54เนี่ยเลยยอกถ้ามามา40เนี่ยเลยยอกนี่อามาเตยซวยแข่งท่าอะดิเหตุตะคาเปลี่ยนพี่รออมาโหสิดะก็1 2 1ก็เปลี่ยนพี่รออมุพ่นพี่รอต่ายย่าท่าเลยโหบลูเนี่ยใส่ท่าให้เนี่ยลาพี่หลุดตาโหลโหอมาเนี่ยไม่จริงเนี่ยกวย တပ်ပိုင်မြေမှာကျူးကျော်နေထိုင်တာကိုဖယ်ရှားဖို့တက်မတော်ကတေမာကြီးအမှုနဲ့တရားဆွဲဆိုထားတဲ့ဒီအမှုရဲ့နောက်တစ်ချိန်ယုံချင်းကိုဇူလိုင်26ရက်ကိုချိန်ဆိုထားတယ်လို့စင်ကူးမြို့နယ်တရားရုံးတာဝန်ရှိသူကပြောပါတယ်။ဒါကြောင့်ညောင်ဝန်းကြေးရွာနဲ့ဝေတောင်ကြေးရွာကဒေသခံတွေဟာဆက်လက်တရားရင်ဆိုင်ကြရမှာဖြစ်ပြီးမဆန်းကျင်သူအတွက်တော့တနတ်မှန်လို့ဒုက္ခိတဖြစ်ခဲ့ရုံမကအရင်လိုအ